ပိတ်သက်ကြီးအားလုံးပဲမင်္ဂလာပါကျောင်းနေမယ့်အခီးရာဖြစ်ပါတယ်ကျွန်တော်ဘိုးဖြစ်ပါတယ်ကျွန်တော်ခုရောက်ရှိနေနေရတော့မြန်မာနိုင်ငံတောင်ဘက်အစွန်းဆုံးကော်တောင်မြို့ပေါ်မှာရှိတဲ့ဘင်းရောင်ကိုရောက်ရှိနေရပြီဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ခင်ဗျာကဲဘိုးဝေးပိတ်သက်တွေကိုဒါအစီအစဉ်လေးရဲ့နာမည်နဲ့မိတ်ဆက်ပေးလိုက်ပါကျွန်တော်ရဲ့အစီအစဉ်နာမည်ကတော့ The Challenging Journey ဒီအစီအစဉ်လေးရဲ့ထူးခြားချက်ကဘာလဲဆိုတော့ The Challenging Journey စီစဉ်ပစံစဲတဲ့ညကျွန်တော်တို့နှစ်ယောက်မြန်မာပြည်တောင်ပြားပိုင်းကနေစတင်ပြီးမြောက်ပြားပိုင်းအထိခင်းနေရမှာဖြစ်ပါတယ်ကျွန်တော်တို့ကရှာရတဲ့ပတ်စံတွေကြောင်းဘလိုနေရာတွေကိုသွားမယ်ဘာရီစားမယ်ပြီးတော့ဘလို challenge အနေနဲ့တွေ့ရမယ်ဆိုတာကိုသိရှင်ကဲကျွန်တော်တို့နှစ်ယောက်ခီးတွေဆက်ထွက်နိုင်ပါလားရန်တနေရာကနေပတ်စံကုန်လှည့်ပြန်မှာဆိုတာကိုတော့ကဲပိတ်သက်တွေကလည်းဒီအစီအစဉ်လေးရထူးခြားချက်တွေအကြောင်းအရာတွေကိုအသေးစိတ်သိရှိဖို့ရည်ဆိုတော့ကျွန်တော်ရဲ့ဒါရင်ကုန်စိတ်လှုပ်ရှားဖို့ရခီးစဉ်တွေကိုအခုပဲစတင်လိုက်ပါပြီ The Challenging Journey Yeah ခုကျွန်တော်မြောက်ကမြန်မာနိုင်ငံတောင်ပိုင်းစွန်းစွန်းမှာရှိတဲ့ဘီးရင်တောင်ကိုရောက်ရှိနေရဖြစ်ပါတယ်ခင်ဗျာကျွန်တော်လည်းတခါမှမမြောက်ဘူးဆိုတော့ဓာတ်ပုံလေးရိုက်ပြီးတော့အမှတ်တရလေးတွေဖန်တီးလိုက်ပါဦးမယကဲပိတ်သက်ကြီးအားလုံးမြင်တဲ့အတိုင်းပါပဲခင်ဗျာကော်တောင်းမျိုးရဲ့ကန္နာလန်းဆိုရင်ဖြင့်ပင်လယ်ကြီးရဲ့ကျွန်းနေရင်လည်းအရောက်မှာတရားလှပ်ပါပါခင်ဗျာပြင်းနေပြင်းနေမှာလေလေတွေစ
ီးဘုတ်တွေလှူရှားသွားလာနေတာကိုမြင်ရမှာဖြစ်ပါတယ်ကျွန်တော်ကတော့အခါမှမရောက်ဘူးတဲ့နေရာမို့လို့အရာရာအထူးဆန်းနေဖြစ်ပြီးတော့ဓာတ်ပုံရိုက်လို့မဆုံးပါဘူပြီးတော့တဖက်ကမ်းမှာလည်းထိုင်းနိုင်ငံရနောင်းမျိုးကိုလှမ်းမိညီတွေ့နေရမှာဖြစ်ပါရဲ့ခင်ဗျာကျွန်တော်တို့အခု view point ကိုတွားနေတာဖြစ်ပါတယ ကဲခုကျွန်တော်တို့ကကော်တောင်းမြို့ရဲ့အထင်ကရဓာတ်သုံးလုံးတောင်ကိုတောင်းမှာဖြစ်ပါတယ ကျွန်တော်အခုရောက်ရှိနေနေရတော့ငါးသလုံးတောင်ပေါ်ဖြစ်ပါတယ်ဒီငါးသလုံးတောင်ပေါ်နေဆိုလို့ရှိရင်ကော်တောင်မြို့အပါဝင်ပေါ့နော်တခြားကျွန်းတွေကျွန်းစုတွေပါတခါတည်းတွေ့မြင်ရမှာဖြစ်ပါတယ်ပြီးရင်ဒီနားကနေအဲ့လိုနေအောင်ကြီးတွေကနေပြီးတော့ကျွန်းတွေကိုအဲ့လိုထိုးတဲ့ခါပေါ့နော်ကျွန်းတို့ဆိုလို့ရှိရင်ဒါအသက်ရှူရက်သွားတော့အောင်ဒါလှတဲ့အတွက်ကြောင့်လို့တော်တော်လေးကိုမိုက်ပါတယ်အရာကိုမိုက်ပါတယ Thank you.
ငါးသလုံးတောင်ပေါ်ကနေဆိုရင်ဒီကောတောင်းမျိုးတစ်မျိုးလုံးခြုံငုံပြီးတော့မြင်ရတယ်ပြီးတော့ကျွန်းဆွဲတွေအများကြီးကိုလည်းအဲတစုတစည်းနဲ့မြင်ရတယ်နော်ပြီးတော့တန်ရှင်းလက်ဆက်တဲ့လေကောင်းလေတန်းကိုလည်းအများကြီးတော့အားကြီးရှူလို့ရတယ်ပေါ့နော်အဲနောက်ပြီးတော့လည်းဒီတောင်ပေါ်မှာဆိုရင်ဒါအားကစားလုပ်တဲ့လူတွေပြီးတော့အပန်းလာဖြေတဲ့လူတွေလည်းအားအများကြီးပါပဲလို့ဒီကောတောင်းမျိုးဒီနီနာလူတွေပေါ့နော်ဒီတောင်ပေါ်မှာလာပြီးတော့ဒါအားကစားရလေလာလို့ကြာတယ်နာလာရောက်အပန်းဖြေရလဲတွေ့ရတယ်ပေါ့နော်ပြီးရင်ကျွန်တော်ဒီနာဒီအခုမြင်နေရတဲ့ကျွန်းနေဒါကျွန်းဆွဲလေကျွန်တော်နှစ်ယောက်သွားဖို့ရှိရပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဒါကော့တောင်းကိုဒါပထမဆုံးရောက်ဘူးတာဖြစ်တော့ပေါ့နော်အဲဒီကျွန်းနေနောက်ပြီးဘယ်နာသွားလေလို့ရတယ်ဘယ်လိုတကူကြီးဖျားကြီးရှိတယ်ဆိုတော့ကျွန်တော်မသိရတော့ကြောင့်မလို့ကျွန်တော်တကယ်ဒီကဒေတာကန်ပေါ့နော်ဟိုဒေတာကန်ဖြစ်ဖြစ်တိုးကိုက်တိုးကိုက်ဖြစ်ဖြစ်ကျွန်တော်တို့သွားပြီးတော့နော်တေချာလေးလာပြီးတော့စုံစမ်းဖို့ရှိရတော့ကြောင့်မလို့ပရိသတ်ကြီးကလည်းကျွန်တော်အတူတူအဲဆက်လက်ပြီးတော့စောင့်ကြည့်ကြပါအောင်လို့ပြောချင်ပါတယ်။ဟယ်လိုဆရာတို့ဟာဟိုဟာ street book စီးကျင်တယ်နော်။ street book စီးကျင်တယ်ပြီးတော့လောဆယ်ဟိုခေါ်တယ်လေးပါလေးဟုတ်တယ်တဲရမှာတဲဖို့လေရှာအောင်ပဲ။ပတ်စံကလည်းနော်ဟိုဟာဆယ်သိန်းပဲဆိုတော့ကျွန်တော်တို့အဲကျွန်တော်တို့ဈေးလေးနဲ့ကောနည်းနည်းအဲတွက်ချက်ပြီးတော့ကျွန်တော်တဲရောတဲရမှာပေါ့နော်။ပြီးရင်ညာစီနဲ့တော့ညာစီနဲ့တော့မယ်စားမယ်တောက်မယ်ဟုတ်ဟုတ်ပြီ။အဲ့ဆိုရင်ပြိတ္တကြီးလည်းဒီကော်တောင်းရောက်တဲ့အခါဒီငါးသုံးလုံးတောင်ပေါ်ကနေပေါ့နော်ဒီကော်တောင်းမျိုးရောတခြားကျွန်းတွေကျွန်းစုတွေပါတခါတည်းအာလာကြည့်ဖို့ကျွန်တော်တို့ညှိုးညင်ပါတယ်နော်ဟုတ်ပါရဲ့ဟုတ်ပါရဲ့အဲ့တော့ကျွန်တော်နဲ့တူအာဒီငါးသုံးလုံးတောင်ပေါ်ကချက်လောက်ရှူသားကြည့်အောင်နဲတော့တည်ထားပေါ့နော်ကလေးဆိုရင်မတက်တဲ့ကလေးလည်းကလေးဆိုရင်မတက်တဲ့ခြေတွေပါချော်တတ်တယ်ကျွန်းတော့ဒါတက်တယ်ကျွန်တော်အခုထုံးစံတိုင်းတက်ပုံလေးရဲလိုက်ပါဦးမယ်ခင်ဗျာကျွန်တော်တို့ကော့တောင်းမြို့ဒေတာကန်ဆိုတော့နဲ့တွေ့ပါပြီဒါရှင်းနေဆိုရင်လဲဆိုတော့ဝင်ပြီးတော့ဆက်စုကြည့်လိုက်ပါဦးမယ်ခင်ဗျာI'm not afraid.
ြင်းခုကျွန်တော်တို့ဘိုင်လဲဆန်နေပြီဆိုတော့ကော့တောင်းမြို့ညာစည်းတန်းကိုတောင်းမှာဖြစ်ပါတယ်အဲဘလို့အစားအစာတွေဘလို့အထူးစူးဆန်းဆန်းလေးတွေရှိမယ်ဆိုတော့ကျွန်တော်လေ့လာကြည့်မှာဖြစ်ပါတယ်ဒါကတော့ site call လို့ခေါ်ပါတယ်ဝက်တန်းနဲ့လောက်ထားရဆိုတော့သူက website call လို့ခေါ်တယ်ဝက်ဆိုက်ကောတလုံးကို100တဲ့100ဆိုတော့10လုံးစားမယ်တလုံး100အဲ10လုံးစီပေါ့10လုံးတစ်ထုပ်နှစ်ထုပ်10လုံးနှစ်ထုပ်အဝတားတွေရွေးလာအေးအေးအလေးရဟာလေးရောကျန်တော့ဆိုအဲ့အလဲရပါလေဝတ်တချင်ဩဝတ်တချင ကျင်းလေးနဲ့ကော်ပီလေးနဲ့ရတယ်ဝက်ဆိုက်ကောင်နဲ့တော်တော်လေးကိုလိုက်ပြီးတော့အရန်စားကောင်းပါတယ်ကဲခုဆိုရင်တော့ပိတ်သက်ကြီးဒီမြင်တွေ့ရတဲ့အတိုင်းပဲညာစည်းရန်လေးရဆိုရင်တော့အရင်ကမှစီကားပြီးတော့ဆိုင်ငန်းလေးတွေကလည်းသူ့အနေနဲ့သူစီရှိပါတယ်။ဆိုင်နေမှာလဲလားအဲ့လိုမှလေးစမ်းမောဥတောင်းလို့အဲ့လိုဒူရစာရရတာ။ဟမ်။ဟောပါစမ်း။အဲဘယ်ပြိုင်ပါ။ခွတ်ဒီဥစားခွတ်ဒီ။ဒီရောက်မှာခွတ်ဒီဥစား။ဆိုင်ရွေးတဲ့။ဟောဒီမလို့ဒီမဒီဆိုင်ရှင်းဒီတိုင်းနေရှင်း။ဟိုလေကောင်းဝဲပုံပဲ哇ဘယ်ဘာလဲဘာလဲအသာစောလောက်လိုက်မိုက်ကွေဒီကွေဒီရလာကွေဒီနပွဲဘာပိုင်းနေရအသာကွေဒီနပွဲတာလုံးကွေဒီနပွဲဆိုတော့ရပါစီကွေဒီရောကျပနဲ့လာများတယ်ချက်တာလားချက်ပေါင်လေးပေါ့ကျပနဲ့ချက်ပေါင်လေးနှစ်ပွဲအရင်နဲ့အရင်အမွားဖိုက်ပုံစံမျိုးဟုတ်ပဲဆိုင်မပေးတော့အမွားဟုတ်တယ်လောက်ရောင်းရတဲ့ဖြစ်တယ်ဟုတ်ပဲဆိုင်မပေးတော့ပစ္စည်းတွေမှာပစ္စည်းတွေဆောက်တယ်အဲ့အမွားပဲဒါအမွားဖိုက်တဲ့ကောင်ကိုငါစိတ်နားမလဲဘူးနားတယ်လိုက်ရောနားမလို့မလဲကောင်းကောင်းတော်တော်နားထောင်ပါညိပေးလိုက်ပါတော်တော်နားထောင်ပါစားကောင်းတာချပြီးတော့ဒါလေးရင်ဝါရလိုက်ဘူးဟမ်ဒါလေးရင်ဝါရလိုက်နာနာမာဒီအဲ့ဒီအစီအော်တော့ညာစီကိုညာစီဆို
ဖြစ်အောင်အနေနဲ့နေတော်တော်နော်ဒါကွိဒီစစ်စစ်ကွာဒီကွိဒီစစ်စစ်ဆိုတော့ဟာထိုင်းတာဟုတ်တယ်ထိုင်းတာဒီမှာအရသာကြီးရှိတယ်ဒါအဆက်ထင်တယ်ဒါငံပြားကြီးဒါတကြားကွာတချို့သူများကြီးကချွတ်ချွတ်လေးစားတယ်အဆက်ကအဆက်မဟုတ်ဘူးဒီမှာလေးဒီဇုံးနဲ့ထည့်တယ်ဒီညုပ်သီးမဟုတ်လဲထည့်လို့ရတယ်ဆိုရအရင်မြေကြီးအောင်ရှောက်မထည့်နဲ့အရင်တို့အရသာနဲ့တို့ရဲ့လုံးဝမူလာရတာအရင်မြေကြီးပါပြီးတော့မှကြိုက်တော့မှကိုလိုချင်တဲ့အရသာကိုထက်ထည့်တယ်နန်းနဲ့ကြိုက်မင်းကလည်းဘာမှထည့်ချင်မလို့ဘူးဒိုင်းဆွဲရုံစက်ပေါင်းနေပြီးလို့ရှင်လေအေးလေးပါလေမှားအောင်ဒီလားအေးရှိရရိုးရရရွှေရင်အေးလိုပါရှိမှာမဟုတ်လေပါပြီးမှာပါလေဒါစားလို့ကုန်မှာပါလေဟောအဲ့လိုစားပြီးရင်စားပြီးမှာစားပြီးမှာစားပါတော့ဟောဒီမှာအော်အောက်ကဒီမှာဖြုတ်ဖြော်ရေးကြည့်လို့ရတယ်။ဒါဒီမှာရတယ်မြင်လို့။ဆံမြားဒီဘာတို့ပေဒီတော့ဟောပေဒီတော့ရတာပေဒီတော့တက်တော့ဝယ်ဆောင်တပွဲပဲမှာပေဒီတော့တပွဲဒီလိုပေဒီတော့ကဒါလေးတော့စားလိုက်那不会慢慢来点吗？谁让他来一点？还吹打比赛吗？没吧？我这个都没玩的，我干嘛？没办法，没不漏，去吹打那没上，他上去。哈哈哈哈哈。再把我们兵马连改。有多啊？再把我们摆，那第第二一来摆，少少一摆。再五个。嗯。我说你啊。啊，飞地都撇白，天嘛飞地里头，飘红里 ，yes， 得上。没干冰，干啥？啥子呢？刚刚到了没有？嗯，他路上那样多的，他们谈恋爱，没一柔吧的。哎呀，飞地就是。နည်းနည်းချန်တာနော်နည်းနည်းချန်တာနော်ခဲရပေဒီကိုချန်ဒီမရတော့ဘူးသုတ်တော့မဟုတ်ဘူးသုတ်တော့ပါတယ်ကောင်းမှန်နော်ဒီကောင်းတာကွာဟုတ်ပြီတကယ်တော်တော်ကန်ကောင်းတာနော်တကယ်ပါကွေးဒီကတော့အရန်ကောင်းတာပေါ့ကြက်ပေါင်းတဒုံးနဲ့တပွဲဝင်မှာ1500ပဲပေးရကဲအခုကျွန်တော်တို့ညဘက်ဖျားဖူးသွားလိုက်ပါဦးမယ်
ကျွန်တော်ရောက်နေနေရတော့ကော်တောင်းမြို့ရဲ့ကျက်တေကြောင်ဖြစ်တယ်။ပြည်တော်ရေးစီတွေရောက်ရှိနေရဖြစ်ပါတယ်။ရပတ်ရောက်နေရဆိုတော့အရန်ဟိုမှာအေဂျင့်ပြီးတော့လေးလေးတဖြူဖြူနဲ့အေးဆေးဆေးဖျားဖိုးခြင်းတွေတို့အရန်ဟိုမှာအဆင်ပြေပါတယ်အရာတန်လေးတွေပြီးတော့ဆဲတဲ့တန်လေးတွေလည်းစိတ်ကိုအရန်ဟိုကြည်နူးအေဂျင့်စီပါတယ်နော်ကဲပြည်သူကြီးများအားလုံးပဲကျွန်တော်တို့ The Challenging Journey ဒါကော်တောင်းမြို့ရဲ့ပထမဆုံးအပိုင်းမှာကတော့ကျွန်တော်တို့ဒီကော်တောင်းမြို့မှာရှိတဲ့ဒါအထင်ကြီးကနေရာတွေပြီးတော့ street food တွေပြီးတော့နောက်ဆုံးဒီတကိုးကြီးစိတ်တော်တွေကတစုဖြစ်တဲ့ဒါနောက်ဆုံးဒီပြည်တော်အေးစိတ်တော်ကြီးကိုလာရောက်ဖူးမြော်ရင်းနေပဲဒီနေ့အပိုင်းလေးကိုဒီမှာပဲအဆုံးသတ်ချင်ပါတယ်ခင်ဗျာဒီနေ့မှာတော့ဘလိုမစ်ရှင်ဘလို challenge မှာကျွန်တော်တို့လက်ခံရထားခြင်းမရှိပါဘူးဒါပေမဲ့ကော်တောင်းမြို့ဒုတိယအပိုင်းမှာတော့ဘလို mission တွေလာမလဲဘလိုမျိုး challenge လာမလဲဆိုတာကိုအဲဆောင်းမြို့ကျွချွကြာဖို့ဖိတ်ခေါ်ရင်းနေပဲဒီနေ့အပိုင်းလေးကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်ခင်ဗျာ The challenging journey တဒါနောက်ပိုင်းတွေ့ကြမယ်နော်နောက်ထပ်ပိုင်းတွေမှာတွေ့ကြမယ်